မင်္ဂလာပါရှင်မဟာဂီတတင်ကြမယ်အစီအစဉ်ကနေပြီးတော့ဒီကနေ့တင်ဆက်မယ်မဟာဂီတတေးသချင်းကတော့တောင်စပူပိုင်ရိုးရရဲ့ခုနှစ်ပိုက်မြောက်အပိုက်ဖြစ်တဲ့ကန်သာထူးတင်ဆန်အပိုက်ပဲဖြစ်ပါတယ်ရှင်ဒီအစီအစဉ်ကိုမဟာဂီတချစ်ခင်မြတ်နိုးသူများဝါသနာရှင်များနဲ့ဆရာသမားများနဲ့အလှမ်းဝေးနေကြတဲ့မျိုးဆက်သစ်လူငယ်များအတွက်စီစဉ်တင်ဆက်ရခြင်းဖြစ်ပါတယ်ရှင်အဲ့တော့ကျမပထမဦးစွာစောင်းဆရာကိုပြီးချစ်ရဲ့စောင်းလက်တံနဲ့အတူဒီပိုက်လေးကိုကျမစောင်းအတီးဖြင့်ဒီဆိုတင်ပြပါမယ်ကန်တာထူးတင်ဆန်တန်တာကျူရင်မြန်ကန်တာထူးတင်ဆန်စံရေဖြာတောင်စင်းခွေကရစ်စီချမ်းရန်ကတရွေညီဒေဝီသူစားနာမဲဖြူပြစမ်းတဲ့မူရာရွှေသိန်းကသူစားပူကြုံလာဒီမှာကအောင်ဒီကောင်ရီမောင်ဆိုင်ကန်တာထူးတင်ဆန်တန်တာကျူရင်မြန်ကန်တာထူးတင်ဆန်စံရေဖြာတောင်စင်းခွေကရစ်စီချမ်းရန်ကတရွေညီဒေဝီသူစားနာမဲဖြူပြဆန်းနေမူရာရွှေသိန်းကသူစားပူကြုံလာဒီမှာကအောင်ဒီကောင်ရီမောင်ဆိုင်အဲ့တော့ကျမအဆိုစည်းဝါးလေးတီးတန့်လေးပြန်ပြီးရှင်းပြပါမယ်ကန်တာထူးတင်ဆန်ကန်တာထူးတင်ဆန်ထူးတင်ဦးတင်တင်ကိုဆက်ယူမှာပေါ့နော်ကန်တာထူးတင်ဆန်တန်တာကျူရင်မြန်ကျူရင်တန်တာကျူရင်မြန်အဲ့လိုဆိုလဲရတယ်မြန်ပေါ့နော်မြန်ဒီလိုဆိုလဲရပါတယ်ကန်တာထူးတင်ဆန်တန်တာကျူရင်မြန်ကန်တာထူးတင်ဆန်ကန်တာတတိယခါပါနော်ကန်တာထူးတင်ဆန်စံရေဖြာစံရေဖြာဒါလေးဝါးထဲမှာဝင်အောင်လေးဆိုရပါမယ်တောင်စင်းခွေကခွေကလေးပေါင်းလိုက်ပါမယ်တောင်စင်းခွေကရစ်စီချမ်းရန်ကတောင်စင်းခွေကရစ်စီချမ်းရန်ကချမ်းရန်ကရစ်စီချမ်းရန်ကဒီလိုလေးပေါ့နော်တောင်စင်းခွေကရစ်စီချမ်းရန်ကတရွေညီဒေဝီသူစားနာမဲဖြူပြစမ်းတဲ့မူရာတရွေညီဒေဝီသူစားနာမဲဖြူပြအဲ့ဖြူဆိုတဲ့ဆိုဟန်လေးတွေလေ့ကျင့်ရမယ်နော်နာမဲဖြူပြစမ်းတဲ့မူရာ
ရွှေသိမ်ကသူရွှေသိမ်ကသူစာပူကြုံလာစာပူကြုံလာတီမာကအောင်တီမာလို့စာကိုတွေ့တယ်ပရမခောက်မှာတော့အတန်နောက်ကိုလိုက်ပါမယ်ဒုတိယအကြောကြမှာစာသားနောက်ကိုလိုက်ပါမယ်เนาะအဲ့တော့ဒီခောက်မှာတော့တီမာဆိုပြီးတော့ပဲကျမတို့အတန်နောက်ကိုလိုက်ပါမယ်ရွှေသိမ်ကသူစာပူကြုံလာတီမာကအောင်တီကောင်ရှိမောင်းဆိုင်အဲ့ဒီမှာတီကောင်ရှိမောင်းဆိုင်ပရမအကျော်ပေါ့နော်အဲ့တော့ဒုတိယအကျော်လေးကျွန်မဆက်ပါမယ်ရှင်ကံတာထူတင်ဆန်းတန်သာကျူရင်မြဒုတိယအကျော်ကြတော့ပရမခောက်တင်နဲ့မတူတော့ဘူးအဲ့တော့အဲ့ဒီဆူဟန်လေးတွေတခြားပြန်ကြက်ပေးပါနော်တန်သာကျူရင်မြတန်သာကျူရင်မြကံတာထူတင်ဆန်းရေဖြာဒါပရမခောက်ပေါ့နော်ခုနကျွန်မရှိမှာဆိုတော့ကစမ်းရေဖြာဒါဒုတိယကြော်မှာဒီလိုလေးကျွန်မဆိုခဲ့တယ်ဒါလေးကိုမှတ်မိလိုက်တယ်စမ်းရေဖြာတောင်စင်ခွေကရစ်စီးချမ်းရန်ကတရွေညီဒေဝီသူစားဒီမှာပြောင်းသွားပြီကျန်တာတွေကတော့မပြောင်းဘူးเนาะပရမအခောက်တိုင်းမို့လို့ကျွန်မပြန်မဆိုတော့တာပါတရွေညီဒေဝီသူစားနာမည်ဖြူပြဆန်းနဲ့အဲ့ဒီဆန်းကလေစီးနဲ့မိအောင်ဆိုရမယ်เนาะဒုတိယကြော်မှာဆန်းဒီကြိုဆိုရမယ်စီးလေးနဲ့ပထမစီးနဲ့ကိုဝင်အောင်ဆိုရမယ်နာမည်ဖြူပြဆန်းနဲ့ဒုတိယစီ sorry ဒုတိယစီเนาะတရွေညီဒေဝီသူစားနာမည်ဖြူပြဆန်းနဲ့မူရာရွှေသိမ်ကသူစာပူကြုံလာတီမာကအောင်ဒီမှာကြမှာတီမာကအောင်တီမာကအောင်ပရမဒီလိုဆိုတာဒုတိယကြောကြတော့တီမာကအောင်တီမာကအောင်တီကောင်ရီမောင်ဆိုင်ဒါပါပဲကဲအဲ့တော့အားလုံးနားထောင်ပြီးတော့အလွယ်တကူသင်ကြားသင်ယူတက်မြောက်နိုင်ပါစေရှင်ကျေးဇူးတင်ပါတယ်ရှင်